ဒီနေ့တင်ဆက်တစ်ခုထူတယ်အပါလဲဆိုရင်တော့ပိုးက FMDAC Fantan နဲ့ပေါင်းပြီးတော့ဒီလမှာ Game of Thrones တင်တဲ့ Digital အပြိုင်ပွဲပကြီးပြိုင်ပွဲတစ်ခုကို host လုပ်ဖို့ရှိတယ်အခုဒါ House of the Dragon Season 2ထွက်တာကို celebrate လုပ်တဲ့နေနဲ့လုပ်တာပါအဲ့တော့ကိုယ်တိုင်ပုံဆွဲရကြိုက်တာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်တော့သူများပကြီးဆွဲတာလေးပုံလှလှလေးဆွဲရတာကိုကြည့်ရတာကြိုက်တယ်ဆိုလို့ရှိရင်တော့စက်ကြည့်ပေးနော်ပြမကောင်းစင်ကတော့ရှင်းရှင်းလေးပါအကိမို့ဆုံးလို့ပဲနာမည်ပေးထားတယ်ဒါ George ရဲ့ A Song of Ice and Fire book series တွေကပထမစာအုပ်နာမည် main series TV show လည်းဒီနာမည်ပဲဟုတ်ပဲယူထားတာပါကဲအဲ့တော့ဘာဆွဲရမှာလဲ Game of Thrones series တွေကကြိုက်တဲ့ပုံဆွဲလို့ရတယ် fan art ဆွဲခြင်းလည်းရတယ် original art ဆွဲခြင်းလည်းရတယ် fan art ဆိုတာကတော့ဒါရှိပြီးသား character တွေကိုကိုယ် style နဲ့ကိုပြန်ဆွဲတာဥမာ Jon Snow ပုံဆွဲထားတယ်ဆိုရင်ဒါ fan art လို့သတ်မှတ်လို့ရတယ် original အဆိုတာကဒီ game of thrones universe တဲမှာပဲကိုစိတ်ကူးနဲ့ကို house ခုထောင်ပြီးတော့ character ဆွဲတာတို့ဘာလို့လုပ်ချင်လဲလုပ်လို့ရတယ်အဲ့တော့ဆွဲနေတာဆွဲလို့ရတယ်သဘောပဲဒါပေမဲ့တခုတော့ရှိရယ် game of thrones universe ဆိုပေမဲ့ Westeros faction က character တွေပဲဆွဲပြီးနော်တခြား Essos တို့ Sothorius တို့ဘက်ကဟာတွေတော့မဆွဲပါနဲ့လို့အဲ့တော့ Dothraki တွေ Anselli တွေတော့ဆွဲလို့မရပါဘူးကောင်းပြီအဲ့တော့ပြိုင်ပွဲနိုင်ရင်ဘာရမှာလဲအဲ့ဒါမပြောခင်မှာပကြီးပြိုင်ပွဲလေးရဲ့ format ကြောင့်နည်းနည်းပြောပြမယ်။ဘာလို့လဲဆိုရင်တော့ဒါကရိုးရိုးပကြီးပြိုင်ပွဲတော့မဟုတ်ဘူး။ strategy လေးပါလေးနည်းနည်းပါတော့သုံးရလိမ့်မယ်။ပြိုင်ပွဲမှာစုက9စုရှိမှာပါ။ Westeros က7 kingdom ဆိုတော့စုလည်း9ခုပေါ့။ kingdom တစ်ခုတက်တော့စုတစ်ခုစီရှိမယ်။အဲ့တော့ဒီပကြီးပြိုင်ပွဲတစ်ခုထဲမှာပဲ mini ပြိုင်ပွဲလေး9ခုရှိတယ်လို့ပြောလို့ရတယ်။ဥမာကိုက House Stark နဲ့ပတ်သက်တဲ့ဟာဆွဲတယ်ဆိုကိုပုံက Kingdom of the Not category ထဲဝင်သွားပြီ။ဒါဆိုပြိုင်တဲ့အခါအဲ့လိုပဲ Not category ထဲမှာဆွဲထားတဲ့သူတွေနဲ့ပဲပြိုင်ရမှာ။ကိုက Lannister တွေဆွဲမယ်ဆိုရင် Westerlands category ထဲဝင်သွားမယ်။ Hightower တွေဆွဲမယ်ဆိုရင် The Reach category ဝင်သွားမယ်။အဲ့လိုပုံစံမျိုးပေါ့။ဟုတ်ပြီ။ဒါဆိုရင်နိုင်တဲ့သူတွေရောဘသူကဘလို့ရွေးမှာလဲ။နိုင်တဲ့သူတွေကတော့ပိုးကိုယ်တိုင်ရွေးပေးမှာပါ။ဒါပေမဲ့ပိုးကကိုယ်တိုင် artist မဟုတ်တဲ့အတွက်ကြောင့်အကြံပေးတဲ့အနေနဲ့အကူအညီပေးဖို့ digital artist နဲ့ရဖိတ်ခေါ်ထားပါတယ်။တယောက်ကတော့ Gutoffy ပါ။ Gutoffy ကတော့2023 March လရဲ့ Fantat ပကြီးပြိုင်ပွဲရဲ့ဝင်တာပါ။ Poppin Po Channel ရဲ့ video တစ်ခုမှာလည်း story illustrator အနေနဲ့အကူအညီပေးမှုတယ်။သူလည်း Game of Thrones fan ပဲ။နောက်တစ်ယောက်ကတော့ကိုဆိုင်လောင်လင်းမှာ Easy Game လို့လည်းတင်ပြကြပါလိမ့်မယ်။သူလဲပိုးကို story illustrator အနေနဲ့ကူညီပေးခဲ့ဘူးတယ်။ကင်းအာသာပုံမြင်လေးတွေပြောတော့က Sargeric ပုံမြင်ကို illustrate လုပ်ပေးခဲ့တဲ့ artist ပါ။သူလဲ Game of Thrones fan ပါပဲ။သူတို့ကပိုးကို small council member အနေနဲ့ကူညီပေးမှာပါ။ဝင်နာရွေးတဲ့အခါ Gutoffy နဲ့ကိုဆိုင်လောင်လင်းက category တစ်ခုချင်းစီကနေသူတို့အကြိုက်ဆုံးပုံသုံးပုံစီကိုစကားတင်အနေနဲ့ပိုးကိုရွေးပေးမှာပါ။ပိုးကတော့သူတို့ရွေးရတဲ့အထဲကမှသဘောအကျဆုံးပုံလေးကိုအဲ့ category ရဲ့ winner အဖြစ်ရွေးပေးမှာပါ။အဲ့လိုပဲ category တစ်ခုချင်းစီကနေ winner တွေရွေးလိုက်ရင် winner 9ယောက်ထွက်လာလိမ့်မယ်။အဲ့9ယောက်လုံးကစုရမှာပါ။ဒါပေမဲ့အဲ့မှာမပြီးသေးဘူး။ကြံနေတယ်။ Iron Throne ကိုဘယ်သူရမလဲဆိုတာကိုရွေးရအောင်မယ်။ဒီဝင်းနောက်9ယောက်တည်းကမှပိုးတို့3ယောက်လုံးသဘောကျဆုံးပုံကတော့ Westeros ရဲ့ King or Queen တင်မြောက်ခံရပြီးတော့ Grand Prize ဝင်တာဖြစ်မှာပါ။အဲ့တော့ popular ဖြစ်တဲ့ category ဘက်မှာကပြန်ပွဲဝင်နေများတော့နိုင်နိုင်မှုခက်လိမ့်မယ်။ပြီးတော့ entry limit ကိုလည်းနှစ်ခုနေနဲ့ပဲသတ်မှတ်ထားတယ်။အဲ့တော့ကိုဘယ် category မှာပါမလဲဆိုတာကိုတော့တခြားစဉ်းစားကြပေါ့။ခွဲထားတဲ့ category 9ခုကတော့ The North, The Vale, The Westerlands, The Stormlands, The Reach,Dawn နဲ့ Kingdom of the Rivers, Ice and the Crown ဆိုပြီးတော့ခုနှစ်ခုခွဲထားပါလေ။ The North ထဲမှာဆို Stark တွေ, Mormont တွေ, Bolton တွေ, Nightwatch ကလူတွေနဲ့တခြား Northerners တွေပါမှာပေါ့။ The Vale မှာဆိုရင် House Arryn, House Rice နဲ့ House Baelish ကလူတွေပါမယ်။ Westerland မှာဆို Lannister တွေရှိမယ်။ Stormland ကဆိုရင် House Baratheon, House Stark, House Corbyn ညာဆွဲလို့ရတယ်။The Reach မှာဆိုရင်နာမည်ကြီးတဲ့မှာ Hightower တွေ, Tywin တွေ, Tully တွေရှိမယ်။ Dawn ကဆိုရင် House Martell, House Dane ဆွဲချင်ဆွဲလို့ရတယ်။နောက်ဆုံး category ကတော့ Riverlands ရဲ့, Iron Islands ရဲ့, The Crownlands ရဲ့ကိုပေါင်းပြီးတော့ The Kingdom of the Rivers, Ice and the Crown ဆိုပြီးတော့နာမည်ပေးထားတာပါ။ Targaryen တွေ, Tully တွေ, Greyjoy တွေဆိုရင်ဒီ category ထဲမှာပါမှာပါ။
user တွေနဲ့တော့အများကြီးမရှိပါဘူး digital art group ဖြစ်တဲ့အတွက်ကြောင့်မလို့ digital art တော့ဖြစ်ရပါမယ်ပြီးတော့ AI တွေနဲ့လုပ်ထားတဲ့ပုံတွေပြင်ထားတဲ့ပုံတွေလက်မခံပါဘူးပြီးတော့သူများဆွဲထားတဲ့ပုံတွေကို trace လုပ်ထားတာအရန်ကူးကြတာဆိုရင်လည်းလက်မခံပါဘူးပိုးတော့မသိပေမဲ့ကိုတော်ဖီနဲ့ကိုလောင်လင်းကတော့သိမှာပါပြန်ပွဲမှာပါဝင်ခြင်းနဲ့ဆိုလို့ရှိရင်တော့ Defender Facebook group လေးကို join ပြီးဆွဲထားတဲ့ပုံလေးကိုတင်လိုက်ရပါပြီ free to enter ပါအခုဒီပြိုင်ပွဲလေးကတော့ပိုးရိုထင်းနဲ့ Fantech ကထင်းကလူတွေက Game of Thrones fan တွေဆိုတော့ပေါင်းပြီးတော့စိတ်ဝင်စားစရာ fan လေးတစ်ခုဖြစ်တဲ့ season ကြမယ်ဆိုပြီးတော့ season ထားတာပါစိတ်ဝင်စားရင်ပါဝင်အားပေးကြပါအောင်နော်ပိုးရဲ့ video လေးကိုနားထောင်ပြီးရတဲ့အားလုံးကိုကျေးဇူးတင်ပါတယ် video လေးကိုသဘောကျတဲ့ကူညီပေးခြင်းနဲ့ဆိုလို့ရှိရင်တော့ Facebook မှာ like and share နဲ့ YouTube မှာ like and comment လုပ်ပြီးတော့အားပေးသွားလို့ရပါတယ်ကျေးဇူးတင်ပါတယ်တတ